င်္ဂလာပါရှင်။တန်တွင်တိုင်းရဲ့တနေ့တာနောက်ဆုံးရသတင်းများစုစည်းမှုအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ကျမချီလီပါ။ဒီကနေ့2024ခုနှစ်မေလ18ရက်နေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ကော့ဂရိတ်မှာစစ်သည်မော့ကလက်နက်ကြီးပစ်ခတ်မှုကြောင့်အမျိုးသမီးတဦးသေဆုံးတဲ့သတင်း၊ဒဝဲအခြေဆိုင်အမှတ်၈စစ်စင်ရေးဌာနချုပ်ဒရုန်းနဲ့တိုက်ခိုက်ခံရတဲ့သတင်း၊ပြည်တွင်းရွှေစည်း53သိန်းကျော်သွားတဲ့သတင်းအပါအဝင်နိုင်ငံတကာသတင်းမှာတော့နှစ်နိုင်ငံနယ်နိမိတ်ကိုအမှန်အပြည့်နဲ့ကာကွယ်သွားမယ်လို့ဖိလစ်ပိုင်သမ္မတကြွေးကြော်တဲ့အကြောင်းလို့ကိုတင်ဆက်ပေးပါမယ်ရှင်။ကင်ဒီနယ်ကော့ဂရိတ်မြို့နယ်ဖျားကြီးကြီးရွာတဲ့ကိုစစ်ကောင်စီစစ်သည်မော့ကနေလက်နက်ကြီးရန်တမ်းပစ်ခတ်မှုကြောင့်အမျိုးသမီးတဦးသေဆုံးပြီးတဦးပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကတယ်လန်တိုင်းကိုပြောပါရယ်။ပြီးခဲ့တဲ့မေလ16ရက်နေ့နေ့လယ်12နာရီအချိန်ခန့်ကဂျိုင်းမြစ်အတွင်းမှာရှိနေတဲ့စစ်သည်မော့ကနေလက်နက်ကြီးတလုံးရန်တမ်းပစ်ခတ်ရာကဖျားကြီးကြီးရွာရှိရွှေပြောင်းအလုပ်သမားတွေနေထိုင်ရာဇီးကုန်းမိုင်းနယ်ကြားရောက်ပောက်ကွဲခဲ့တာပါ။နနေ့ကြီးကြောက်ပောက်ကွဲမှုကြောင့်အသက်38နှစ်အရွယ်အမျိုးသမီးတဦးဟာနေရာမှာပဲသေဆုံးခဲ့ပြီးနောက်ထပ်အမျိုးသမီးတဦးကလည်းခြေထောက်ပြတ်တောက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။စစ်သည်မော့ရဲ့လက်နက်ကြီးပစ်ခတ်မှုအတွင်းနေအိမ်နှလုံးထိမှန်ပျက်စီးခဲ့ပြီးခြေထောက်ပြတ်တောက်ဒဏ်ရာရရှိခဲ့တဲ့အမျိုးသမီးကိုတော့ဆေးရုံသို့ပို့ဆောင်ထားကြောင်းဒေသခံတွေကပြောပါဗျ။ကော့ဂရိတ်မြို့နယ်ကော့ဘင်းရဲစခန်းသိမ်းပိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်ဟာချိုင်းမြစ်ဒေသတွေမှာကြီးကျောင်းရေကျောင်းနဲ့စစ်ကြောင်းထိုးနေပြီးအရသာပြည်သူတွေနေထိုင်ရာကျေးရွာတွေထဲကိုနေစဉ်နဲ့အမျှလက်နက်ကြီးပစ်ခတ်နေတာပါ။ပြီးခဲ့တဲ့မတ်လကုန်ပိုင်းကချိုင်းမြစ်ဒေသအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ရမဝတီကားလန်တလျှောက်ရှိကျေးရွာဆွေရထက်မနည်းဒေသခံပြည်သူတသိန်းကျော်အထိနေရဲဆုံးခွာခဲ့ရပြီးစစ်ကောင်စီပစ်ခတ်မှုကြောင့်အရသာ30ထက်မနည်းသေဆုံးခဲ့ရပါတယ်။တနင်္လာနေ့တိုင်းတဝဲမြို့နယ်တပြေချောင်းကျေးရွာရှိစစ်ကောင်စီရဲ့အမှတ်၈စစ်စင်ရေးကွက်ကဲမှုဌာနချုပ်ကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့တော်လရင်အင်အားစုပူးပေါင်းတပ်တွေရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဒီသတင်းကိုတော့အေမီကတင်ဆက်ပေးထားပါတယ်။ပြီးခဲ့တဲ့မေလ16ရက်မနေ့စင်နိုင်ခွဲချင်းခတ်မှာစကခ၈ဌာနချုပ်အတွင်းရှိရာရှိတွေစုဝေးရောက်ရှိရာနေရာနဲ့ MI2 ရဟတ်ယာဉ်နှစ်စီးရနားထားတဲ့နေရာတွေကိုဒရုန်းနဲ့ဘုံရှိလုံးကျဲချတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့တခဲမှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့တိခိုက်တိဆုံမှုနဲ့ပျက်စီးမှုအခြေအနေအသေးစိတ်မသိရသေးဘူးလို့ထုတ်ပြန်ကြမှာဖော်ပြပါရှိပါတယ်။ဒေါနာစစ်ကြောင်းစစ်စင်ရေးမှုအိုရန်နိုင်ကတော့စကခ၈ဌာနချုပ်တခဲမှုမှာသတ်မှတ်ထားတဲ့ပြစ်မှတ်နေရာတွေကိုဘုံသီးကြောက်ရောက်ပောက်ကွဲတာရှိပေမဲ့တိခိုက်တိဆုံမှုစုံစမ်းနေစေဖြစ်တယ်လို့တန်လွင်တိုင်းကပြောပါရတယ်။ဒုံးနဲ့တိုက်ခိုက်ခံရပြီးနောက်စကခ၈ဌာနချုပ်ကနေအနီးပတ်ဝန်းကျင်ကျေးရွာတွေထဲကိုလက်နက်ကြီး120မမရန်တမ်းပစ်ခတ်တာအပြင် MI2 ရဟတ်ယာဉ်တစ်စီးနဲ့နှစ်ကြိမ်ဘုံကျဲတိုက်ခိုက်သွားတယ်လို့ဆိုပါရတယ်။အဲ့ဒီတိုက်ခိုက်မှုကိုဒေါနာစစ်ကြောင်းတခွဲလီ KPDF drone တပ်ဖွဲ့ဒဝဲခရိုင်အမှတ်1တပ်ရင်းမှ Sky Goose Drone Post ဒဝဲခရိုင်အမှတ1တပ်ရင်းမှ T5 Wing TPNF drone တပ်ဖွဲ့ YAF drone တပ်ဖွဲ့တို့မှပူးပေါင်းတိုက်ခိုက်ခဲ့တာပါ။ပြီးခဲ့တဲ့မလ29ရက်နေ့ကလည်းဒဝဲချီဆိုင်စကကရှိဌာနချုပ်ကိုဖက်စစ်တော်လှန်ရေးနေထိုင်မဲ့ဖြစ်ဒဝဲပြည်သူ့လူမျိုးရေးတပ်ဖွဲ့ TPNF ကဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့ပါသေးတယ်။ကမ္ဘာရွှေနဲ့ဒေါ်လာဈေးနှုန်းမြင့်တက်လာမှုနဲ့အတူပြည်ရင်းမီလန်အခောက်ရွှေတစ်ကျပ်သားကိုကျပ်53သိန်းကျော်အထိစံချိန်တင်ဈေးနှုန်းမြင့်တက်လာတယ်လို့ရွှေလုံငန်းရှင်တွေထံကသိရပါတယ်။ဒီသတင်းကိုတော့ဗိဗိကပြောပြပေးမှာဖြစ်ပါတယ်။ပြီးခဲ့တဲ့မေလပထမပတ်ကပြည်ပဈေးကွက်မှာတစ်ကျပ်သားကို48သိန်းဝန်းကျင်သာရှိတဲ့ပြည်တွင်းမီလင်းအခောက်ရွှေဟာမေလ18ရက်နေ့မှာကျပ်53သိန်းကျော်ဒီစံချိန်တင်မြင့်တက်ခဲ့ပါတယ်။ရွှေစင်းနှုန်းစံချိန်တင်မြင့်တက်လာပေမဲ့ရန်ကုန်တိုင်းရွှေလုပ်ငန်းရှင်များအတင်းရဲ့ရည်ညွှန်းစင်းနှုန်းဟာကျပ်သိန်း40ဝန်းကျင်သတ်မှတ်ထားပြီးပြည်ပပေါက်ဈေးနဲ့နှိုင်းယှဉ်တစ်ကျပ်သားကို73သိန်းကျော်စင်းနှုန်းကွာဟနေတာပါ။ပြည်ရင်းရွှေဈေးနှုန်းဟာကမ္ဘာရွှေနဲ့ဒေါ်လာဈေးနှုန်းသက်တိုက်မြင့်တက်လာတာစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်ပြည်ပထွက်ခွာသူများပြီးနိုင်ငံသားငွေဝယ်ယူမှုများတဲ့အတွက်စံချိန်တင်ဈေးနှုန်းမြင့်တက်လာတာဖြစ်တယ်လို့ရွှေလုံငန်းရှင်တွေကပြောပါတယ်။အမေရိကန်ဒေါ်လာဈေးနှုန်းဟာမေလပထမပတ်ကဒေါ်လာကိုကျပ်3,900ကျော်သားရှိပေမဲ့မေလ18ရက်နေ့မှာတော့ဒေါ်လာကိုကျပ်4,000ကျော်ထိဈေးနှုန်းမြင့်တက်လာခဲ့တာပဲဖြစ်ပါတယ်။ကမ္ဘာရွှေဈေးနှုန်းကလည်းတအောင်စားကိုအမေရိကန်ဒေါ်လာ2,300ဝန်းကျင်ကနေ2,400ကျော်ထိဈေးနှုန်းထိုးတက်လာတာပါ။ပြည်တွင်းရွှေဈေးနှုန်းစံချိန်တင်မြင့်တက်လာတာကြောင့်ဈေးကွက်အတွင်းအယောင်းဝယ်အေးနေပြီးမီးလင်းအခောက်ရွှေရောင်းချမှုရပ်ဆိုင်းထားတယ်လို့ရွှေလုံငန်းရှင်တွေထံကနေပြီးတော့သိရပါဗျ။နိုင်ငံတကာသတင်းကိုဆက်လက်တင်ဆက်ပေးပါမယ်။နှစ်နိုင်ငံနယ်နိမိတ်ကိုအမှန်အပြည့်နဲ့ကာကွယ်သွားမယ်လို့ဖိလစ်ပိုင်သမ္မတကကြွေးကြော်လိုက်ပါတယ်။ဒီသတင်းကိုတော့ဝိုင်းနေကတင်ဆက်ပေးသွားပါမယ်ရှင်။တရုတ်နဲ့ရေပြင်နယ်နိမိတ်အငင်းပွားမှုပြင်းထန်လာချိန်မှာဖိလစ်ပိုင်သမ္မတမာကိုစ်ဂျူနီယာကမိမိတို့နိုင်ငံပိုင်နက်ကိုအာမန်အပြည့်နဲ့ကာကွယ်သွားမှာဖြစ်ကြောင်းမေ16ရက်နေ့ကပြောကြားခဲ့ပါသည်။
ဖိလစ်ပိုင်ပိုင်ဆိုင်တဲ့နယ်နိမိတ်ကိုမလီမစားလုပ်ပြီးချင်းနှင်းဝင်ရောက်နေသူတွေကိုနိုင်ငံတကာအတိုင်းအဝိုင်းရဲ့ဥပဒေလိုက်နာတဲ့နိုင်ငံတကာနိုင်ငံအနေနဲ့ဥပဒေအရတာဝန်ခံမှုရတုံ့ပြန်သွားမယ်လို့ဖိလစ်ပိုင်သမ္မတကပြောပါတယ်။ဘိုလောင်းတင်နန်းစင်ပွဲမိန့်ခေါ်မှာသမ္မတမာကိုစ်ကပိုင်နဲ့ကျူးကျော်သူတွေလို့တုံ့နှုံသွားပြီးမြဲတရုတ်ကိုနာမည်တက်ပြောဆိုတာမျိုးမရှိခဲ့ပါဘူး။တောင်တရုတ်ပင်လယ်ပြင်တွေကရေအောက်တောင်ပြင်အနီးမှာဖိလစ်ပိုင်ကတင်ဘောပြက်တစည်းထားရှိပြီးတော့အဲ့ဒီတင်ဘောပြက်ပေါ်မှာစစ်သားတွေချထားပါတယ်။အဲ့စစ်သားတွေအတွက်ဖိလစ်ပိုင်ကထောက်ပံ့ပို့ဆောင်ရေးဆိုင်ရာတင်မော်ရီနဲ့ပစ္စည်းတွေတင်ဆောင်လာရင်တရုတ်ကမ်းခြေစောက်တပ်ကမိသက်ပိုက်တွေအသုံးပြုပြီးတော့တားဆီးတယ်လို့တင်မော်နဲ့ဝင်တိုက်မှုတွေနဲ့အတူရန်စမှုတွေပြုလုပ်နေပါလေ။တနစ်ကိုတင်မော်နဲ့ကုန်တင်ပို့မှုတန်ဖိုးဒေါ်လာ3ထရီလီယံတန်ဖိုးရှိတဲ့တောင်တရုတ်ပင်လယ်တစ်ခုလုံးနှီးပါးကိုတရုတ်ကသူတို့အပိုင်ဖြစ်တယ်လို့ပြောဆိုထားပါလေ။ဒီနယ်နိမိတ်မှာဖိလစ်ပိုင်အပြင်ဘရူနိုင်းမလေးရှားထိုင်ဝမ်နဲ့ဗီယက်နမ်တို့ကလည်းသူတို့ပိုင်ဆိုင်တယ်လို့ပြောထားတဲ့နယ်နိမိတ်တွေရှိနေပါလေ။2016ခုနှစ်မှာနိုင်ငံတကာငြင်းပွားမှုဖြစ်ရှင်ရေးတရားရုံးကတောင်တရုတ်ပင်လယ်ကိုတရုတ်ပိုင်ဆိုင်တယ်လို့ပြောဆိုမှုဟာဥပဒေနဲ့မညီဘူးလို့ဆုံးဖြတ်ခဲ့ပေမဲ့တရုတ်နိုင်ငံဘက်ကဂရုမစိုက်ခဲ့ပါဘူး။တောင်တန်းရဲ့နောက်ဆုံးရသတင်းစုစည်းမှုပေါ့ကတ်အစီအစဉ်ကိုတော့အပတ်စဉ်အင်ကာဇာတာပတိစနေနေ့ညနေ6နာရီခွဲအချိန်တိုင်းမှာနားတော်တာဆင်နိုင်ပါတယ်။တောင်တန်းရဲ့သတင်းထုတ်လင်းမှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တောင်တန်းရဲ့ website စာမျက်နှာတောင်တန်း application တို့မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။တောင်တန်းရဲ့နောက်ဆုံးရသတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။